မင်္ဂလာပါကိုခရစ်စင်ဟုတ်ကဲ့မင်္ဂလာပါခင်ဗျာโอเคကျွန်တော်ဒီဓမ္မချင်းလေးမှာကိုခရစ်စင်နဲ့ဘာသချင်းဆိုဖို့ရည်ရွယ်ထားပါလဲကျွန်တော်ဆိုမဲ့သချင်းကတော့နောင်ထဆိုတဲ့သချင်းဖြစ်ပါတယ်တေးရကတော့ကိုကလိုမူပါโอเคဒီသချင်းလေးရဲ့အဓိက point လေးကိုလည်းပြောပြပေးပါဦးဟုတ်ကဲ့အဓိက point ကတော့သိုးသွန်းနေတဲ့လူငယ်တယောက်နောင်ထရပြီဖျားအောင်မျောလင့်နေတဲ့သချင်းတစ်ပုဒ်လို့ကျွန်တော်မြင်ပါတယ်โอเคကျေးဇူးတင်ပါတယ်ကျွန်တော်သချင်းလေးကိုနားဆင်ကြည့်လိုက်အောင်နော်